ဆက်သွယ်ရေးဥပဒေပုံမှာ66ကာဂျီကိုပြင်ဆင်ပေးဖို့3လအတွင်းလွတ်တော်တင်ပြသွားမယ်လို့ဆက်သွယ်ရေးဥပဒေအမြန်ဆုံးပြင်ဆင်ပေးရေးလှုပ်ရှားမှုကော်မတီကပြောပါရတယ်ဒေါ်တူတူအောင်ကထပ်ပြန်ပေးပို့ထားပါရရှင်။ 93ကုနေဆက်သွယ်ရေးဥပဒေပုံမှာ66ကာဂျီကအမြင့်ဆုံးပြစ်ဒဏ်1003နှစ်နဲ့ဥပဒေနောက်ဆက်တွဲအရအမှန်ကန်ပေးလို့မရတဲ့ပြစ်မှုပြစ်ဒဏ်တွေဖြစ်ပါတယ်။ဒါကြောင့်ပြန်လည်ပြင်ဆင်ပေးဖို့ဆက်သွယ်ရေးဥပဒေအမြန်ဆုံးပြင်ဆင်ပေးရေးလှုပ်ရှားမှုကော်မတီကလှုပ်ဆောင်နေတာပါ။ဒီလိုလှုပ်ရှားမှုလုပ်တာကဒီမော်ဘီမြို့နယ်တရားရုံးမှာပြီးခဲ့တဲ့အဘက်ကတည်းကဒီဘက်မှာဒီ
ဒုတိယအကြိမ်မြောက်ကျင်းပပြုလုပ်ခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းလှေကူးမြို့နယ်မှာဆက်သွယ်ရေးဥပဒေအမြန်ဆုံးပြင်ဆင်ပေးရေးလှုပ်ရှားမှုတွေကိုကျင်းပပြုလုပ်ခဲ့ပါတယ်။သူတွေဒီပုံမှန်နဲ့ပေါ့နော်။ဒီအဲ့လိုအစိုးရကဒီအာဏာရှင်လက်ကင်တို့ဥပဒေတစ်ခွဲဒီဥပဒေကိုအသုံးချပြီးတော့ပြည်သူတွေကိုဖမ်းဆီးချုပ်နှောင်တာမျိုးရှိခဲ့တယ်။ဒီနေ့အချိန်မှာလည်းမြောက်ရီမှာကိုအောင်ဝင်းလန်ဆိုတဲ့လူတယောက်ကိုဒီခေါင်းနှံကိုလာချပြီးတော့ဒီဥပဒေရဲ့နစ်နာမှုရှိတယ်။ပြောချင်တာကဒီအစိုးရကတော့အရင်တော့ပုံစံမျိုးပြန်ဖြစ်နေပြီလားလို့ကျွန်တော်မေးခွန်းထုတ်ရမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့ဒီအစိုးရကဒီမိုကရေစီအစိုးရလို့ကြွေးကြော်ရဲဆိုရင်ဒီလိုလက်တလောပြည်သူတွေနစ်နာနေတဲ့ဥပဒေတွေကိုလွတ်တော်ကနေတိုက်ရိုက်အမြန်ဆုံးပယ်ဖျက်တာမျိုးတွေတို့ဒီမဟုတ်ဆက်နေပါလေအခုကျွန်တော်တောင်းဆိုနေပြင်ဆင်တာမျိုးတွေအမြန်ဆုံးလှုပ်ဆောင်မှသာလျှင်ကျွန်တော်တို့ပြည်သူတွေလည်းအွန်လိုင်းသုံးတဲ့သူတွေလည်းတကယ်လုံခြုံအေးချမ်းတဲ့နိုင်ငံသားဘဝတရားကိုရမယ်လို့ကျွန်တော်ထင်ပါတယ်ဗျ။ဆက်တဲ့ဥပဒေအမြဲဆုံးပြန်လည်ပြင်ဆင်ပေးရေးလှုပ်ရှားမှုကော်မတီကလှုပ်ရှားမှုအနေနဲ့ဆွေးနွေးပွဲတွေ၊ကမ်ပိန်းအနေနဲ့လက်ကမ်းစာဆောင်တွေဖြန့်ဝေတာတွေကိုကျင်းပပြုလုပ်သွားမှာဖြစ်ပြီးဆက်တဲ့ပုံမှန်နဲ့တရားဆက်ဆုခံထားရတဲ့သူတွေရှိရမျိုးနယ်တွေကိုလည်းတွားရောက်ပြီးအသိပညာပေးဆောင်ရွက်သွားမှာလည်းဖြစ်ပါတယ်။ဆက်တဲ့ဥပဒေပုံမှန်66နဲ့တရားဆက်ဆုခံထားရတဲ့သူတွေစီရင်ကောက်ယူတာတွေ၊ ID နည်းပညာရှင်တွေနဲ့တွေ့ဆုံဆွေးနွေးတိုင်ပင်ပြီးရရှိလာတဲ့အချက်လက်တွေကိုပြည်သူ့လွှတ်တော်ကိုတင်ပြတောင်းဆိုသွားမှာလည်းဖြစ်ပါတယ်ရှင်။ကျမတူတူအောင်ကသတင်းပေးပို့ထားတာပါ။